ပါအောင်နာဘေချန်နေပြန်ရထားသေးတယ်ဘလုံးပြန်ပြတ်သွားပြီးတော့ရန်ကုန်တင်းရရှိထားတယ်ဗျာကုသနာမမောင်လေးနှစ်ယောက်ကြားနဲ့လက်ထပ်ပြီးရတယ်လင်းမြန်နဲ့ပဲတောက်လျှောက်ထိုးပတ်ဖို့ကြိုးစားနေတယ်ဒန်လီကတော့ပြစ်ဒဏ်ဘောပြေးတီယာရီသင်းကိုကံဝင်ပေးလိုက်တယ်ဟောရီရှင်နေကြည့်ပြီးတော့တရားတော်အိတာတို့မမီထားပြီးကိမအောင်တော့လိုက်စေထားတယ်ဗျာယောက်ျားနေလက်ဖက်ဘူးချိုးသားမှာနန်းဝင်းမင်းကိမအောင်တော်တွန်းခဲ့တဲ့အတွက်ဒါလူကြီးကတော့ပြည်တံပေါ်ပြည်အရာရီသင်းကိုကံဝင်ပေးလိုက်တယ်အဝေးကွင်းပွဲစဉ်တွေအဖြစ်ရှင်မြန်ကစားဖို့ရှိနေခဲ့ပြီး AR United သင်းကဟန်တာရီ United သင်းကိုအဝေးကွင်းမှာရှင်မြန်ကစားဖို့ရှိနေခဲ့တာဖြစ်ပါတယ်ရန်ကုန် United သင်းကတော့နောက်ထပ်အဝေးကွင်းပွဲစဉ်တစ်ပွဲအဖြစ်စောက်တမ်းမှာသင်းကိုမော်လမြိုင်ကွင်းမှာတွားရောက်ရှင်မြန်ကစားမှာဖြစ်ပါတယ်အရှိကမှာရန်ကုန်နေတဲ့တင်ကအူဆောင်ကိုစတင်ရရှိသွားခဲ့ရည်ပဲဖြစ်ပါတယ်။ဒီမှာထားတဲ့အနေထားတစ်ခုကနေအတန်းပိုင်းတင်းတွဲလိုအပ်နေတဲ့အူဆောင်ကိုတော့ငယ်ရှုပ်ချက်ခတ်နေတဲ့အနေထားတစ်ခုကနေတင်းတွဲသွင်းယူပြီးသွားခဲ့တာဖြစ်ပါတယ်။တမိုင်းဒီနေရာတော့နောက်ပိုင်းပွဲစဉ်ဒီမှာရန်ကုန်နေတဲ့တင်းတွဲဝတ်ထုတ်ခွင့်ရရှိတိုင်းမှာတင်းတွဲအူဆောင်ကိုတွေတင်းတွဲအရေးပါတဲ့သွင်းကိုတွေရရှိအောင်စွမ်းဆောင်ပြီးတဲ့ဇာတ်မတူအဖြစ်ရှိနေခဲ့ပြီးဒီပွဲစဉ်မှာလည်း AR United တင်းရဲ့ခံစစ်ကကစားသမားတွေရှေ့ထုတ်ဖို့နိုင်ငံလုံဆိုင်နေတဲ့အနေအထားတစ်ခုကရန်ကုန် United တင်းအတွက်အခွင့်အရေးဖြစ်စေခဲ့ပြီးမမောင်လွင်စီလာနောက်ပေါ်နဲ့တွေ့ရမှာပြန်ပြတ်တယ်မြတ်ကုသတော်လွင်မုံအောင် AR တင်းပြန်ရသွားပြီးဝင်းလေကျော်နဲ့တော့ရောက်ဆွဲပြီးတော့အောင်ကျော်နိုင်နဲ့တွေ့တယ်မြတ်အောင်ကျော်နိုင်ဘယ်ကြောင့်ဖြတ်ပြီးရတယ်တရားစော်ရောက်ကိုကြိုးအောင်မှာချော်ထွက်သွားပြီးတော့လွင်မုံအောင်ပြန်ပြီးတော့ဟန်တားထားတာဖြစ်ပါတယ် AR ပြန်ဘက်ကနေတင်ဝင်းအောင်ဒီမှာကြီးရဆက်ဆက်ကြော်တယ်လေးနဲ့တွေးရမှာပေးခွင့်မတအောင်ဗျာဆက်ဆက်ရှို့ထိုးပြီးတာလေနီကတွေးတာလေနီကပြန်ချိတ်တယ်အောင်ကျော်နိုင်ဒီအပြင်ဇာမားလေးဒီပဲရောက်တယ်ဗျာကွင်းလေးမှာရှိတဲ့လွင်မိုးအောင်ရှို့တော့ဆွဲလာတယ်လွင်မိုးအောင်မေမျောတော့ပြီးတာလေဆက်ဆက်ပြန်ထိုးပြီးတော့လေအမြင်ဘောလေးရှင်းထိုးအောင်မှာအာတန်နဲ့အန်ထန်တန်ဝတ်ကောင်းတော်တင်ဝင်းအောင်ရှီကိုပြန်တွဲပေးရတဲ့စွန်မိုးကျော်ဒီထောင်တိုက်စစ်မှုနေရာမှာတန်းပိုင်ကစားနေရတာပဲဖြစ်ပါတယ်ကိမာဒူနာတယောက်ကိုချော့ယူထားတယ်လက်ကံပြီးကံကြက်တေးရှင်းလေးမြန်နဲ့ပဲကွင်းလျားလေးကိမာလူနာရှီတို့ရောက်ဆွဲလာလေးတယောက်ထက်ကျော်တာလေးရထားသေးတယ်ကိမာလူနာပဲအီတာထဲမှာကြော်ဘူးချိုးသားပြီရန်ကုန်တင်းရဲ့ခန်းစစ်ကဇော်ဝင်းတောင်းကမော်တော့ကန်နေဖို့ရှိတယ်ဗျာဇော်ဝင်းတောင်းကမော်မပီလာတယ်ပိတ်တာပြီတိတ်စီမှာအရေးပါတယ်ချင်းပါဖို့အီယာရီတင်းပိုင်ဆိုင်သွားခဲ့ပြီလေဖြစ်ပါတယ်လူသားဝင်တိုက်စစ်ကစားမအောင်ကောင်းမှန်ဇော်ဝင်းရဲ့တောင်းကန်ပေါ်ကနေအနိကခေါင်းတိုက်ပြီးတော့အသင်းတွေအရေးပါတဲ့ခြေပါကိုတော့ထွင်းယူပေးသွားခဲ့တာလည်းဖြစ်ပါတယ်တောင်းကန်ပေါ်ကအချိန်ချင်းရရှိနေတဲ့အချိန်များနေဒီချိန်မှာတော့အောင်ကောင်းမရဲ့ပါနဲ့တိကျတဲ့အဆုံးသတ်မှုနဲ့တူနောက်ဆုံးလူသားလေးမျိုးတစ်ခုအနေနဲ့နန်းဝင်းမင်းရဲ့နေရာမှာထုခန့်လွင်ဝင်ရောက်ကစားတာဖြစ်ပါတယ်ကြော်ရှို့ထိုးပြီးတာတွေရံပိုင်စိုးဘေချမ်းတွေပဲလူကျွဆွဲလာတယ်ရံပိုင်စိုးပဲအိယာထဲမှာပြန်ချိုးပြီးတာတွေအသင်းဘော်တွေကိုပံ့ပိုးရင်းရှိပဲတဲ့ဂိုးတွေကိုတိုက်ရဲအဆုံးသတ်မှာဝင်းလျာတူမင်းအောင်ရှာထားသေးတယ်ညရှို့ပြီးတယ်ရံပိုင်စိုးဘေးဘူးချိုးလာပြီရံကိုတရားလှပါပဲတယောက်ကိုချော်ထားတယ်
မမောင်းလင်းရာကြောင့်မျောတော့ပြရတဲ့အီဆုအီရတဲ့ဆွဲလာတဲ့ပိန်းထားပြီဘောလွဲတယ်ညပြန်ဘောအီရတဲ့မာတင်ပြီးထားတဲ့ဆက်ဆက်ရထားတယ်ညဆက်ဆက်ပဲသောပင်နေပြစ်တမတ်မပေးမှုတွေသောကတက်ခဲ့တဲ့ဆက်ဆက်ကိုတန်လူကြီးကအဝါကပြသတိပေးလိုက်တယ်ဗျာချက်ခုတ်တယ်တက်ကံပြီဘာရနဲ့ထိပြီးတော့ပြန်ထွက်လာခဲ့တာဖြစ်ပါတယ် PR United အသင်းအတွက်ကဲကိုအောင်းနေအနေထားတစ်ခုလို့လည်းဆိုနေတာဖြစ်ပါတယ်လက်ရှိကမှမမောင်းလေးလက်ခံပြီမမောင်းလေးတောင်းကမကန်နေပေးထားပြီပိတ်မကြိုးစားတယ်လက်ရှိကမှတော့ခွဲပြီးဆုံးသွားခဲ့ပြီပဲဖြစ်ပါတယ်နောက်ဆက်ကို MPD မြန်မာနေရှင်နယ်လီဘောလုံးပြိုင်ပွဲ